ဆိုင်းဆရာမကျူဤတက်တန်တို့ဖြင့်ရက်ဖွဲ့ချစ်သူရဲ့ခြုံတော်ဝိတုရှိအပိုင်း 73ခြုံဆောင်အမည်ရွှေစပယ်ဖြူရက်လုတ်ပီးစီသည့်ခုနှစ် 1959 အိမ်အောက်ထက်မှနေရသည်ဖွားဖွားဤရက်ကန်းစဉ်အားကော်ဖီတစ်ခွက်ကိုအရသာခံ၍တောက်သည်လိုတခြင်းတစ်ပုတ်ကိုနားထောင်သည်လိုဝိတုတစ်ပုတ်ကိုဖတ်သည်လိုအရသာခံစားကြည့်ဖို့ကြိုးစားနေသည်မိုးဆက်သက်တန်ဆောင်တဲ့မြသားရဲ့မုံဆောင်တို့ကိုဒီရကန်းစင်မှာရက်ခဲ့တာပေါ့ဂျင်းနေရီဝနေသောညူမောင်မောင်တစ်သားပေါင်တို့သည်နေဤကိုအရင်ဆုံးဆွဲဆောင်နိုင်သည့်အရာများပေသည်တချို့နေရာတွင်အလင်းဖြင့်ပြောင်းလဲနေသည့်အပေါ်နှင်းအောက်ဘေးတန်းတို့တွင်ကနုတ်ပန်းကွက်များပေါ်ထားသည်မှာရှေးဟောင်းဘုံကြီးကျောင်းနေမှာတွေ့ရဘူးသောတစ်သားနေရန်များ၏အလှဆင်ဒီဇိုင်းများနှင့်တူသည်တစ်သားပေါင်ဤအနံကပင်တထွာကျော်လောက်ရှိမည်ထင်၏ဒီတရားလုံးမှာအလားဆုံးရကန်းစင်တော့အနာသူရောက်လာသည့်ဒေါ်လေးမိတ်ဆွေဒေါခင်နှင်းကနေဤကိုအာရပါရပြောလိုက်ပါသည်ဒေါခင်နှင်းသည်မြဝတီဤနောင်မျိုးဆက်ရကန်းကျွမ်းကျင်သူတွေထဲကတယောက်ဖြစ်သည်ဒေါ်လေးခင်လွန်ဆက်ကနေဤကိုရကန်းရက်ပြဖို့အကူအညီခေါ်ထားလို့ရောက်လာခြင်းဖြစ်ပါသည်ဒေါ်လေးမရက်ဘူးလားဒေါ်လေးကမခင်နှင်းလောက်မပိုင်ဘူးကလေးရဲ့ရကန်းစဉ်တကူဤကောင်းခြင်းလက္ခဏာတွေကိုနေရီမသိပါသို့တော့တိတ်လှမှန်တော့မြင်မြင်ချင်းကလေးကတတိပြုမိပါသည်ဘောင်တစ်ခုလုံးသည်အလှဆင်နာသည့်အနုစိတ်လက်ရာဖြစ်သည်ပန်းပွင့်ဖော်သည့်အကွက်များသည်ဓာတ်ပုံဘောင်လေးလိုပဲသူ့ဘောင်နဲ့သူစနစ်တကျအကွာအဝေးညီညီတည်ရှိသည်တကွက်ချင်းမှာအနာသက်နှင့်ပန်းတပွင့်ရှိသည်ပန်းပွင့်သည်အပေါ်စည်းကမြင်ရသည့်အပွင့်တတဲ့ဒီဇိုင်းဖြစ်သည်ပန်းပွင့်ကိုဘေးကကွက်ထားသည့်ဘောင်ကကြွတ်တက်နေသည့်ဘောင်မဟုတ်ပဲတစ်သားထဲမှထွင်းထားသည့်ဘောင်နေဤလက်ညှိုးလေးဖြင့်လိုက်ထိတိုးကြည့်သည့်အခါကြောက်ပြင်ဘေးကရေမြောင်းလေးလိုပဲညီညီညာညာပက်လဲဖြစ်နေသည်ထွင်းသည့်ဘောင်လေးကတာမန်4000ပုံစံမျှထွင်းထားသည်မဟုတ်ထောင်းနေမှာအတွင်းသို့ထက်ဆင့်ကိုွေးဝိုက်ပြီးထွင်းထားခြင်းဖြစ်သည်လှလိုက်တာနေဤလက်ညှိုးလေးသည်ကနုတ်ပန်းပွင့်ဘောင်တိုင်းတိုက်သွားသည့်အခါအတဲ့သွားလိုက်ကွေးလိုက်အတဲ့ပြင်ဖြစ်သွားလိုက်ကွေးဝင်လိုက်နဲ့တလဲသည်ပြီးတော့မှပန်းပွင့်ပောင်လေးတပတ်ပတ်မိသည်ရှေးဟောင်းအမွေနှင့်တစ်သားထွင်းလက်ရာတစ်ခုကိုမြင်နေရခြင်းလားဟုနေတအန်တော်ပြုံးမိသွား၏လက်ညှိုးဖျားတစ်ထောက်စာနဲ့သည့်အပြင်ပောင်လေးပြီးသွားတော့အတွင်းပောင်လေးကတော့မြင်းချောင်းတာတာမျှဖြစ်သည်အမဲမြင်းချောင်းဆိုလို့အထင်မသေးနဲ့သူကလည်းအပြင်ပောင်လိုပင်ထောင်းနေမှာစင်တူကွေးဝင်သွားသည့်အနာသက်မြင်းလေးဖြစ်သည်အလေကပန်းပွင့်ကတော့ဆဝိုင်းပုံအလေမှာဝိစံနေရမပါပဲဘေးပတ်လည်းပြန်ကားနေသည့်တေးသေးသွဲ့သွဲ့ပွင့်ချက်များနဲ့ပန်းပွင့်ဖြစ်သည်ပွင့်ချက်တွေကမျက်နှာပြင်တညီတည်းမဟုတ်ပဲရှေ့ပိုင်းတစ်ထပ်နောက်ပိုင်းတစ်ထပ်အလွှာလွှာထက်နေအောင်ထွင်းထားသည့်လက်ရပါလားအပေါ်ဆုံးလွှာကပွင့်ချက်တေးသေးသွဲ့သွဲ့လေးခုအဲ့ဒီနောက်မှာသူ့အောက်ကအလွှာကိုတဝက်တစ်ပြက်ထွင်းထားသည့်ကနောက်ထပ်5ခုအိုးထိုးလွှာ၏အောက်ဘက်တွင်နောက်ထပ်အလွှာကတပိုင်းတစားပေါ်နေသည့်ပွင့်ချက်အဖျားလေးတွေက၅ခုနေဤလက်ညှိုးလေးသည်ပန်းတပွင့်ပြီးဆုံးသည့်အထီဆိုလင်ထက်ကထောက်လို့ရစ်လို့မပြီးနိုင်တော့ချေဒါဘာပန်းပုံလဲဟင်ဒေါခင်နဲ့ဘာပန်းလို့ထင်လဲညီတို့အဲ့ဒီပန်းကိုနမယ်ဖော်နိုင်ရင်နေ့လေကျလက်ဖက်တော့တုတ်ကြည့်မယ်တော့ခက်လန်းလန်းမိဖို့ဆောင်ဝင်ပေါက်မှာရက်နေသည့်ဒေါ်လေးလွန်းဆက်ကရီမောလေးရက်လှန်စာသည်တကယ်လားတော့တကယ်ပေါ့မခင်နဲ့ရဲ့ကျုပ်ကအကြီးလွန်းရဲ့ရာဇဝင်ကိုအဆအဆုံးသိတယ်နော်အမလက်ဖက်တော့ကြွေးဖို့သာပြင်တာအမေတဲဟုတ်ပါလားညီဘသူကပြောလဲအမေကပြောထားတာပေါ့ဒါဆိုညီမပြောနဲ့နေဘာပန်းထင်လဲအင်းနေတိတိပန်းတွေကနည်းနည်းလေးပါသမီးကပန်းနံပါတ်တွေမှတိတ်မသိပဲသမီးသိတဲ့ပန်းပါပဲတော့နေတိဘေးလေးကိုအဖြေညှိကြည့်ရမည်ဆိုတော့ရင်ခုန်သွားသည်စဉ်းစားစမ်းမှာဘာပန်းတွေကိုငါသိပါလဲနှင်းစီမဟုတ်ဘူးပွင့်ချက်တွေထက်နေတဲ့ပုံစံကနှင်းစီလိုအထံမျိုးမဟုတ်ဘူးဂန်းကော်ပန်းဟင်းဂန်းကော်ပန်းကအလဲမှာဝိစံနေရကတီးတန့်အဝိုင်းအကြီးကြီးဖြစ်နေမှာအခုပန်းကအလဲမှာဝိစံရဲလို့မရှိတဲ့လောက်ပဲဒါဆိုရင်ဝိစံကမှွေးတာထက်ပွင့်ချက်ကမှွေးတဲ့ပန်းလားစပယ်ပန်းလားဟုတ်တယ်စပယ်ပန်းစပယ်ပန်းဖြစ်မယ်နားထောင်နေသည့်နှစ်ယောက်လုံးကသဘောကျစွာရှိလိုက်ကြ၏နေမျောလင့်တကြီးထက်မေသည်ဟုတ်လားစပယ်ပန်းလားဟုတ်ပါတော့မင်းကလေးကခံမန်းတက်တာပဲဒါတောင်ဒီရကန်းစင်ရဲ့ရာဇဝင်ကိုသူ့ကိုပြတ်မပြတ်ရသေးဘူးမခင်နေရေရကန်းစင်ရဲ့ရာဇဝင်အကြီးလွန်းရဲ့ရာဇဝင်ရာဇဝင်နေဆိုတာတော့လူတိုင်းမှာရှိမှာပေါ့လေ
ဒီနေရာမှာအပေါက်လေးတစ်ပောက်တော့ဘေးတန်းပြင်ကျက်မျက်နှာသာတနေရာတွင်ပန်းပွင့်တစ်ခုချင်းဤဘောင်အကွက်တွင်နှင့်အရွယ်တူလောက်ဖြစ်သောတိတန့်အကွက်တစ်ခုတွေ့ရသည်ထိုအကွက်ကတော့ဒီဇိုင်းတစ်မျိုးဖြစ်သည်အခန်းတစ်ခုဤဝင်ပေါက်လိုလိုပုံစံရှိဤတကားမပါသောဝင်ပေါက်ပေါ့တကားမပါပေမဲ့ခန်းစည်းတို့ကိုဘေးတစ်ဖက်တစ်ချက်မှာစုယူသိမ်းထားသလိုအနားတွေရှိသည်ပြီးတော့ထိုအကွက်ဤဘောင်သည်လည်းအတွင်းသို့ထွင်းထားသည့်မြင်းတွေဖြင့်ကွက်ထားတာပဲအပေါ်တောင်းနှစ်တောင်းဤအလှဆင်ပုံကလည်းတခြားအကွက်တွေနဲ့မတူခြားနားသည်အပေါ်တောင်းတစ်ခုချင်းမှာအလှထွင်းထားပုံကတရုတ်ရက်တောင်ဖြန့်ထားသည်နဲ့ဒေါင်စွန်းကနေအောက်သို့ဝိုက်ကဖြန့်ကဖြန့်ဆင်းနေသည့်အစင်းတွေကရက်တောင်မျက်နှာပြင်လေးလိုဖြစ်သွားသည်အော်အေးအဲ့ဒီအပေါက်ကအတိုင်ချီစုတွေကိုလိုသလိုဆွဲတင်ဖို့လေဒီမှာပိုလုံးလေးတွေလားလေးတောင်ကြကြအပေါက်လေးထဲတွင်ကန့်လန့်ခန်းနာသောတစ်သားပုလုံးလေးတစ်ခုအလဲမှကျိုးသွားဖို့အရေးအချိုင်လေးပါသည်အင်းတော့အဲ့ဒီပုလုံးလေးပေါ်ကနေချီမြင့်လေးတွေကိုရစ်တင်ပြီးလိုသလိုအတင်းချလောက်တာသမီးရေတော်တော်အသေးစိတ်ထွင်းထားတာပဲဈေးတော့ကြီးမှာပဲနော်ဒေါ်လေးဒေါ်လေးကပြုံးနေသည်ဒေါ်လေးပြုံးမှာအတိတ်ပဲတစ်ခုခုပါဝင်နေသည်တစ်မျိုးလေးပါဈေးဖြတ်လို့မရအောင်ကြီးတယ်တော့ရေတက်တန်းကညီးမေအသက်ထက်တောင်ကြီးသေးတယ်တွေ့လားတစ်သားအဲ့ရရိအစင်းကြောင်းတွေအဲ့ဓာရိကြောင်းပဲပူလာမနေဘူးလားတော့တော်လေးသည်ရက်ကန်းစင်ကိုချစ်မြတ်လို့စရာပစ္စည်းတစ်ဖွဲလက်ဖြင့်အသားအရာပုတ်တန်နေသည်ညီးဘွားကိုမေးကြည့်ပါလားဒီရက်ကန်းစင်ကိုဘလောက်ရရင်ရောင်းမလဲလို့မလောက်ပါနဲ့မလွန်ငယ်ရေတော်လေးခောက်ခနဲ့သတိမိသွားပါအောင်မယ်ဒေါခင်နှင်းကရှည်တန်းဟဟနဲ့ပြောပြီးတနေရာသို့လက်ဖြင့်ညွှန်ပြသည်ဒီမှာလက်ခတ်ကိုလည်းကြည့်အောင်ခလေးမရဲ့ဒေါခင်နှင်းပြရာကိုလှမ်းကြည့်လိုက်သည့်အခါဆင်မကက်လန့်တန်းထားသည့်တစ်သားပြားတန်းကိုတွေ့ရသည်အထူကလက်နှလုံးလောက်ပဲရှိမှာပေါ့လက်တဝါးသာပြဲရှိမိတစ်သားပြား၏အပေါ်ပေါင်းကလုံးမီချုံးမွေ့နေသည်သူ့မှာလည်းပုံစံအနာသက်ရှိသည်ရိုးရိုးတစ်သားတန်းမှမဟုတ်ချေအပေါ်အနာသည်အလဲတွင်ခုံးပြီးဘေးဘက်သို့လျှော့ဆင်းသွားသည်ပြီးတော့မှဘေးမရောက်မီတစ်ထွာလောက်စီအလိုတွင်တဖန်ပြန်မြင့်သွားသည်ကတောင်မန်လေးလိုပဲကော့ပြန်နေသည့်ကိရိယာလေးတစ်ခုပေါ့ထိုပေါင်လေးကိုရကန်းစိန်အပေါ်တန်းတွေနဲ့တဆက်တည်းဖြစ်အောင်ဟိုဘက်ဒီဘက်တန်းလေးတွေနဲ့အနားကွက်ထားသည်ဒါလားလက်ခတ်ဆိုတာဟုတ်ပါဒီတသားပေါင်လေးကိုဟိုဒီမှာထိုင်နေတဲ့ရကန်းတွေကကိုရင်ဘက်စီတို့ဆွဲဆွဲယူပြီးခတ်ရတာအဲ့ဒါကြောင့်လက်ခတ်လို့ခေါ်တာခလေးမရဲ့နေသမီးလက်ခတ်တန်းဆိုတဲ့သချင်းကြဘူးလားဟင်အေးပေါ့အေးညီတို့ခင်မှာဒီသချင်းတွေကတိမ်မြုပ်သွားပြီဖြစ်မှာပေါ့ဒုက္ခတုံးကတော့အဲ့ဒီသချင်းတွေကတော်တော်ခက်စားခဲ့တာဤဒေါ်လေးလွန်ဆက်ကလွန်လွန်ဆွေဆွေပြောပြနေတော့ဒေါခင်နှင်းကရည်သည်ကျမတော်အမပြောရဲ့သချင်းကိုမသိပါဘူးဟေးညီလည်းမသိဘူးဟုတ်လားညီမသိတာတော့လွန်နေဤညီကငါထက်10နှစ်လောက်ပဲငယ်တာမဟုတ်ဘူးလားလို့အင်းလေအဲ့ဒါဘာဖြစ်လဲဟဲ့ဘာဖြစ်ရမလဲညီကငါတို့ခက်ကိုအဖျားလေးတော့မှီလိုက်မှာပေါ့ရွာထဲမှာဒုငငယ်ကဓာတ်ဆက်ကနေဖွင့်ဖွင့်နေရလေတန်တန်ဆင်ဆိုတာလက်ခတ်တန်းနဲ့သိပါဘူးဟွန်းအမှုပညာနဲ့ဝေးတဲ့လူတွေဒေါ်လေးကမကြင်မချမ်းပုံစံဖြင့်မျက်စောင်းထိုး၏အမဲနေရီကအမှုပညာနဲ့မဝေးပါဘူးနော်နေရီကြိုက်တဲ့သချင်းတွေနဲ့ဒေါ်လေးကြိုက်တဲ့သချင်းတွေမတူတာပဲဖြစ်မှာပါစိတ်ထဲကသာပြန်ချေပလိုက်မိသည်နေရီသည်စာရေးဆရာမဖြစ်ရန်စိတ်ကူးခဏခဏရင်ခဲ့ဘူး၏နေရီရေးချင်သည့်စာကရတစာပေဖြစ်သည်အမှန်အတိုင်းပြောလျင်မမေလန့်ဖြတ်သွားမလားမသိနေရီကအချစ်ဝတ္ထုရေးချင်တာပါစာအုပ်တွေဖတ်လျင်အခြေဝတ္ထုကိုပို့ပြီးစိတ်ဝင်စားလေးရှိသည်အခြေဝတ္ထုမှာလည်းဇက်အိမ်တီနီယာကမြို့ဖြစ်လျင်နေထိုဝတ္ထုကိုဆက်ဖတ်ခြင်းစိတ်ပေါ်သည်ဇက်အိမ်တီနီယာကတောဖြစ်နေလျင်နေကြာရှည်စိတ်ဝင်စားလို့မရမြို့မှာကြည်ပြင်းခဲ့ရသောကြောင့်တောနယ်သည်နေဤအတွက်ဆွဲဆောင်မှုမရှိပြင်းစရာကောင်းနေလေသည်ထို့ကြောင့်လည်းရွာသို့တစ်ခါတစ်ခါမှသာလိုက်လာဖြစ်သည်ကြောင်တက်နေတုန်းကလည်းကြောင်မအားလို့အလုပ်ဝင်တော့ပူတောင်ဆိုးသေးသည်အခုလဲဖွားဖွားနေမကောင်းလို့အခြေနေမကောင်းဘူးဆိုလို့ဖွားဖွားကိုနောက်ဆုံးမြင်တွေ့ခြင်းဖြင့်ကိုယ်တိုင်မြင်တွေ့ကြတော့ခြင်းလို့လာခဲ့ခြင်းဖြစ်ပါသည်နေမြင်တွေ့ရသောဖွားဖွားမှာကွဲကြေလွယ်သည့်ဖန်တဲ့ရုပ်ကလေးတစ်ယောက်လိုဖြစ်နေသည်ကလွဲလို့ယောဂဝေဒနာတွေခံစားနေရပုံမရှိပါတော်တော်တက်တာလာပါပြီဒီနေ့ဆိုရင်ဘသူ့ကိုမှစကားမပြောတာနှစ်ပတ်ရှိပြီဆိုသည့်ဖွားဖွားကနေကိုစကားနှစ်ခွန်းအောင်ပြောလိုက်ပြီဒေါ်လေးကတိတ်ပြောနေသည်နေလေတမိမပြန်နေအောင်နော်ဖွားဖွားကညီကိုမှစကားပြောတာငါတို့ဘာတွေမေးငါတို့ကိုစကားပြန်မပြောဘူးအေး
နေကြီးကိုဖွားဖွားကပိုချစ်သည်ဟုများဆိုလိုချင်တာလား။မဟုတ်နိုင်ပါဘူး။ဖွားဖွားကနေကြီးကိုပြောချင်လို့လို့မဟုတ်ဘူး။သူစိတ်ဝင်စားတဲ့ဘာသာရပ်ဖြစ်နေလို့သူ့လက်ရာခန်းစည်းတွေအကြောင်းပြောလိုက်လို့လေ။ဖွားဖွားအခုလိုအသက်ကြီးလာတော့မမေ့မင်္ဂလာခြုံဆောင်သည်အစားထိုးလို့မရတော့အနုပညာလက်ရာပစ္စည်းတစ်ခုဖြစ်သွားလေသည်။ဒေါ်လီဟင်ဒေါ်လီမင်္ဂလာဆောင်ရင်လဲဖွားဖွားကမင်္ဂလာခြုံဆောင်ရက်ပေးမှာပဲနော်။အင်းဒေါ်လီလွန်ဆက်ကမမျော်လင့်သောစကားကိုကြားလိုက်ရသလိုခက်ကြောင်ကြောင်ဖြစ်သွားသည်။နေကြီးပြုံးချင်သွားသည်ဒေါ်လီဘာဖြစ်လို့ယောက်ျားမယူတာလဲလူသူကင်းရှင်းချိန်တွင်ဒေါ်လီကိုခတ်တူးတူးမေ့ကြည့်သည်ဒေါ်လီခင်လွန်းဆက်ဟဟပပရီသည်ပြောပါဒေါ်လီရဲ့ဘာဖြစ်လို့မယူတာလဲယူစရာလူမတွေ့လို့ပေါ့အေးဖြင်းမိဖြေရာဖြေးလိုက်ပေမဲ့လွန်းဆက်သည်ထိုအဖြေမှာအမှန်ဆုံးပါပဲဟုကိုဟာကိုပြန်လက်ခံသွား၏အခုဆိုရင်ကောဖွားဖွားကအဲ့ဒီလိုမင်္ဂလာခြုံဆောင်မျိုးရက်နိုင်သေးလားမသိဘူးနော်ဒေါ်လီကအရေးရက်ပြီးနေဤကိုပြုံးကြည့်သည်ဘယ်ရနိုင်မှာတော့မလဲဒီလောက်အသက်ကြီးနေတာဖွားဖွားက80ကျော်ပြီလေနေကောင်းသွားရင်တော့ရက်ကန်းစင်ပေါ်မှာထိုင်နိုင်တော့မှာမဟုတ်ဘူးဘာလဲနေတမိကမင်္ဂလာခြုံဆောင်လို့နေပြီလားမဟုတ်ပါဘူးဒေါ်လေးကလည်းတမိကဘာလို့လိုရမှာလဲသိနိုင်မောင်တော့ခက်ကာလကလေးတွေလူဖြစ်မြန်လုံးလို့နေကတော့လူဖြစ်မြန်ပါဘူးဒေါ်လေးရာဒါဖြင့်နေလေးကရည်စားမရှိသေးဘူးပေါ့ရှိပါဘူးဒေါ်လေးရာလဲရှိပါဘူးလို့ညင်းလိုက်တဲ့အတန်လေးကတော့တမျိုးပဲဒေါ်လေးအတန်ကကြည်စဲတဲ့အတိတ်ပဲလားဒါမှမဟုတ်ဆွဆွဲတဲ့အတိတ်ပဲလားနေပါပြင်းနှစ်ဖက်အနှဲငယ်နှွေးသွားသည်ဖိုးခွားကိုချက်ချင်းသတိရသွားတော့ကြောင့်ဖြစ်သည်ဖိုးခွားကိုနေဤမြဝတီတို့သွားမည်ဟုဖုံးဆက်တော့ဖိုးခွားကလိုက်ချင်လိုက်တာဟုပြောသည်လောကုစကားလားမသိသူမအားလက်တာလဲနေဤသိနေတော့လိုက်ခဲ့ပါလားဟုမခေါ်ပြစ်အောင်ထိန်ချုပ်ထားရသည်လိုက်စေချင်သူကတယောက်လိုက်လာချင်သူကအခြားတယောက်ညီဟန်မိုးသူပုံစံကလျှို့ဝက်သည်ပြုံးနာတော့မှအပြည့်ဝမပြုံးပဲတွန့်တွန့်တူတူပြီးတော့အပြုံးကတောက်တောက်ပပမရှိနွမ်းနေသလိုလိုသူ့မှာနေစိတ်ဝင်စားဆုံးကမျက်လုံးတွေသူ့မျက်လုံးသည်တခုခုကိုတွေးနေသည့်အရေးအငွေ့တွေဖြင့်လေးလေးနက်နက်ဖြစ်နေသည်ဟုထင်သည်အဝေစားကဂျင်းမောင်းမီတီရှပ်တို့နှင့်ဖြစ်ပေမဲ့လူကြီးဆန်နေသည်နေသည်လူတယောက်ကိုအကဲခတ်ရရင်မကျွမ်းကျင်ပါသို့တော့သူ့ကိုတော့အကဲခတ်နိုင်သည်သူ့ကိုယ်သူအလွန်ထိန်ချုပ်မိလူမျိုးလောကမှာပျော်စရာကိုရှာမတွေ့မိလူမျိုးအခုလောက်ဆိုရင်သူနေဤစီကဖုန်းကိုမျှော်နေပြီလားမသိနေဤတို့မြဝတီတို့လာခံနေမှာသူ့ကိုလည်းဖုန်းဆက်ခဲ့သည်လိုက်လာလို့ရလင်ဖုန်းဆက်လိုက်မည်ဟုပြောခဲ့သည်သို့သောဖွားဖွားကစကားမှမပြောတာဘယ်နဲ့လောက်ကမှလဲနောက်ပြီးနေဤကခွင့်ငားရဲ့ပဲရသည်အခုပဲခွင့်တရက်ကုန်သွားပြီဖွားဖွားလည်းစကားပြောနိုင်ရောနေဤလည်းပြန်ရောသူလာလေလင်သူ့ကိုဘသူကနွေ့နွေ့ထွေးထွေးဧကန်စကားပြောပါမလဲအဖွားရဲ့အတန်ကိုအတန်တွင်းထားရင်ကောင်းမယ်ဟုဆီယမဖြူဖြူလင်ကမှတ်ချက်ချတာကိုနေတတိယသွားသည်ဟုတ်တယ်နော်နေတော့ဖွားဖွားအတန်ကိုသာမကလှုပ်ရှားမှုရုပ်ကိုပါမှတ်တမ်းတင်ခြင်းပါရဲ့ဗီဒီယိုကင်မရာကြီးနဲ့ဆိုရင်ဖွားဖွားစိတ်အနှောက်အယှက်ဖြစ်လို့ဘာမှတော့ပြောမှာမဟုတ်ဘူးတယ်လီဖုန်းကင်မရာလေးနဲ့ပေါ့ဖြစ်နိုင်မလားဒေါခင်နှင်းနဲ့တော်လီရက်ကန်းရှယ်ဖို့တိုင်မနေကြစဉ်နေဤအပေါ်ထက်သို့ခက်ဖွားဖွားခြေလမ်းများဖြင့်တက်လာခဲ့သည်ဖွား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 သည်မနက်တုန်းကလိုပဲစောင်းစောင်းလေးလှဲလျောင်းနေသည်အိပ်ပျော်မနေပါမျက်လုံးတွေကနေရန်သို့ငေးနေသည်မိမိကဖွားဖွားနားမှထိုင်လျက်ပေကြီးရွတ်ဖက်နေသည်အောက်ထက်ကတူထုတန်ရွေးပေါ်ထုတန်တို့သည်ဖွားဖွားခန်းထဲထိတက်လာသည်မိမိနားကြီးလာရင်ရှေ့လျှောက်ပူတော့မှမို့အောက်ထက်မှာမိမိတက်မှတ်အခန်းဖွဲ့နေတယ်နေလေနေခင်မိမိအောက်မှနေလို့ရအောင်လို့ဒီမှာကနေလေဆိုလေးဆက်လဲမနိုင်ဘူးလေဖွားဖွားကမမေကိုတက်ချက်တော့လှဲ့ကြည့်ဤထို့နောက်ဘာစကားမှမပြောဘဲနေရန်သူပြန်ကြည့်နေသည်ဒီနေ့သူနာပြုစရာမလေးမလာပါအခုတခါဖွားဖွားအခန်းမှာလူကြီးစော်မနန်တော့ပါနန်းတပြူကရမတ်နဲ့ပျောက်သွားပြီဖွားဖွားကိုရေဘက်တိုက်ပြီးအပြီးမှာနေပါလာသည့်မော်ချာရိုက်ဇာကိုမမေကိုပေးပြီးဖွားဖွားတစ်ခုလုံးလိမ့်ပေးခိုင်းလိုက်တာပေါ့အစီမဟုတ်သဖြင့်ကိုမှစိတ်ကက်နေခြင်းမရှိရေကိုအခြေခံထားတာမို့လိမ့်မီလင်သူ့ဟာသူ၆သွားတာအသားပေါ်မှာအေးပြီးကျန်ခဲ့တာရနံလေးကမှွေးလို့ဖွားဖွားချိန်နဲ့ပုံရပါသည်မနေ့ပြန်သူအောက်ထပ်အခန်းပြီးပြီတဲ့ဖွားဖွားနေစကားမရှိစကားရှာပြီးပြောလိုက်သည်ဖွားဖွားကဆောင်းနေသည့်အနေအထားမပြတ်ဘဲနေကိုမျက်လုံးလှမ်းကြည့်သည်ထို့အခါဖွားဖွားကိုရီရှိနာမှွေးရဘောကနေရလိုလဲတွင်ဖွားဖွားနေကက်၍နေထိုင်လိုက်သည်တကယ်တော့နေသည်ဟိုစင်ကဆိုလျင်အဖွားအနာမှာခုလိုကက်ပြီးမထိုင်ဖြစ်ခဲ့ပါလူကြီးနန့်ကိုနေကြီးမကြိုက်တော့ကြောင့်မှအခုတော့ဖွားဖွားကို
လက်ရကန်းကျွမ်းကျင်သောပညာရှင်တစ်ယောက်ဖြစ်နေဤအနီးကပ်လေးလံခြင်းစိတ်ပေါ်နေပြီ။ဖဝါရဲ့စကားပြောစမ်းမှာဖဝါမှာအဖျားလဲမရှိတော့ဘူးနေကောင်းနေပြီမဟုတ်လား။ရကန်းစင်ကအခုထိအကောင်းကြီးရှိသေးရဲ့နော်မမေ။လှလိုက်တာကျမအခုမှပဲမမေရကန်းစင်ကိုတည်တည်ချာချာကြည့်မိတယ်။မမေကဖဝါစိတ်ဝင်စားနိုင်မည်စကားကိုအဆပြုတ်ပေးပါသည်။ထို့အခါနေဤလဲထိုစကားစကားကိုလိုက်ပြောပြသွားသည်။ဟုတ်တယ်ဖဝါရကန်းအပေါ်ပေါင်းပါလေပန်းပွင့်လေးတွေကိုထွင်းထားတာတိတ်လှတာပဲအဲ့ဒါစပယ်ပွင့်လေးတွေနော်ဖွားပါမျောလေးနားသည့်အတိုင်းဖွားဖွားမျက်လုံးလေးတွေကအသက်ဝင်လာသလိုအယောင်လက်ခံနေဖြစ်သွားသည်ပြီးတော့နှကန်းကတတလေးတွန့်သွား၏ပြုံးမယောင်ယောင်နှကန်းလေးအရေးပြားပါလျသောနှကန်းတွေက၆တွေ့နေသည်မမေလည်းသတိထားမိ၏စပွဲပေါ်ကအယောင်မပါသည့်နှကန်းစိုးစေးတောင်ကိုလှမ်းယူပြီးဖွားဖွားနှကန်းကိုစိုးပေးလိုက်သည်မမေနှကန်းကိုစေးလေးလိမ့်မိမယ်နော်နှကန်းကိုစိုးပေးနေချိန်မှာဖဖကအလိုက်တဲ့နှကန်းကိုစုပေးလိုက်သေး၏နေပြုံးရံမိသွားသည်တွေ့လားသမီးဖဖကစကားသာမပြောတာပါလိုက်တာမှလှစ်လေလေနော်ဖဖကတိတိတတ်တာပြုံးပါသည်ဖဖနေကောင်းရင်သမီးကိုရက်ကန်းခန့်နီးပြပေးမလားဟင်ဖဖကနေကိုပြုံးပြီးကြည့်နေသည်စကားတော့မပြောပေးနေဖဖအခန်းကိုဆက်စုဖို့စိတ်ကူးရသွားသည်စပွဲပေါ်နဲ့စပွဲအောက်အလုံးပိတ်တကားလေးတွေနောက်တွင်တခုခုထူးကြတာတွေ့မလားရှောက်ခွေကြည့်ပါသည်စာအုပ်တွေကိုတွေ့သည်ဝိထုစာအုပ်တွေခိုးတော့ကစာအုပ်တွေပါဖဖတို့ဖတ်ခဲ့သောစာအုပ်တွေဖြစ်မှာပါဥလက်ဤရှိပြီဆိုစပယ်ပင်နဲ့ဂျာနယ်ကျော်မမလေးဤမုံ၍မဟုတဲ့တိမ့်ဖေမြင့်ဤအရှိကနေဝင်းထွက်သည့်ပမာတဲ့မောင်တင်ဤငဘကိုတောင်ဝိထုတို့များကိုတောင်စာအုပ်သည်ပထမအကြိမ်မဟုတ်ဒုတိယအကြိမ်1960ခုနှစ်မှာထုတ်ဝေသည်ဟုရေးထားသည်ဘူတာယာရဲဘော်၃ကြိမ်ဤစာအုပ်တွေပြီးတော့ကန်တော်မင်းကျောင်းဆရာတော်ဤလောကတာယာပြုနှင့်အဖြေတဲ့ဟန်တာဝတီတိုက်ထုတ်စာအုပ်ဟောင်းကလေးဖြစ်ပါသည်။ပုံနှိပ်သည့်ခုနှစ်က1963ခုနှစ်တဲ့ပုံနှိပ်စာလုံးပုံစံကနန်းဆန်ဆန်ဝိုင်းဆန်လှပနေသည်။စာအုပ်ကိုနေဖော့ဖော့ပုတ်သက်ကန်ကြည့်သည်။ဖော့ဖော့နဲ့ဒေါ်လီကစီကန်ရှိလိုက်တာနော်။တရားစာအုပ်တွေလည်းတွေ့ဤမိုးကောဝိပဒနာလေဒီမဟာစီဖွားဖွားဤမှတ်စုစာအုပ်တော့မတွေ့ပေဖွားဖွားဒီမှတ်စုကိုစပွဲပေါ်မှာအလွယ်တကူမထားတာလားသို့မဟုတ်မှတ်စုစာအုပ်လေးတွေသည်နှစ်တွေကြာညောင်းလာလို့နွမ်းရီစုပ်ပြဲသွားပြီလားတကားကိုပြင်ပိတ်လိုက်သည့်အခါတကားကစစ်ပိတ်မသွားတခုခုနှစ်ခန့်နေသလိုနေဤတကားကိုပြန်ဆွဲဖွင့်လိုက်သည်နှစ်ဆင့်ဘီတို့ဤအောက်ကျန်းကင်းပေါ်မှာမဲနဲ့နေသောဝိုင်းဆက်သောအချက်တစ်ခုထိုအရာဤအနာကဘီတို့ဤအကျန်းကင်းမှာအစွန်ထွက်နေခြင်းဖြစ်သည်နေဆွဲထုတ်ယူကြည့်လိုက်သည်ရှေးဟောင်းပစ္စည်းတစ်ခုပါရှေးခေတ်ကဓာပြားတစ်ချက်ဓာပြား၏အလဲဘဟုမှာအပေါက်လေးတစ်ခုအပေါက်ဤပြီးဓာပြားမျက်နှာပြင်ပေါ်တွင်လိမ္မော်ရောင်အခန်းမှာအနက်ရောင်စက်လုံးတွင်နှင့်ပုံနှိပ်မှတ်တမ်းတစ်ခု A1 လျှက်စစ်သွင်းနှင့်ဂုံမြင့်သူပြည်လှဖီ A1 တန်ဆုံဆိုပါလားဒစိတ်ကတော့တပင်ဝင်ဒစိတ်တဲ့ဝင်းကြီးကောင်းဆောင်နှင့်လူကြီးတယောက်ပုံတည်တည်လေးA1 recording ဆိုသည့်အင်္ဂလိပ်ဘာသာဖြင့်အဖြူအောင်စာတန်းဆောင်းဆောင်းလဲမြင်ရသည်နေဤသည်တစ်ခါမှရှေးခေတ်တပြားတစ်ချက်ကိုမမြင်ဘူးပါကန်ကြည့်ဖို့တော့ဝေးပါသည်ရုပ်ရှင်ဇာတ်ကားတွေထဲမှာမြင်မှုသည်ဖဖင်နဲ့မမေဟိုတုန်းကဝယ်သိမ်းထားခဲ့ဘူးသောအယ်ဒီလေးဆာတစ်ရုပ်ရှင်ဇာတ်ကားတပြားချက်တွေကိုပင်တည်တည်ချာချာကန်တွေမကြည့်ဘူးပင်ဖွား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 စီမှာတပြားဖွင့်ဆက်ရှိလားဖဖဘာမှပြန်မပြောပါ။နေဤလှူရှားသမျှကိုစိတ်ဝင်တစားတော့လိုက်ကြည့်နေ၏။နေဤလက်ထဲမှာကင်ထားသောဓာတ်ပြားကိုလည်းဓာတ်ပြားမှန်သည့်ဟန်မတူပါ။ဖေဖေခန်းထဲဝင်လာသည်။ဖေဖေဖဖစီမှာဓာတ်ပြားတွေရှိတယ်။ဟုတ်လား။ဘာတခြင်းတော့ဂုံမြင့်သူတဲ့။ဖေဖေကလေးချွန်လိုက်သည်။မိမပိုးလို့အလွန်ကောင်းမဲ့တခြင်းမော့အထူးသဖြင့်ကိုထက်မြင့်တဲ့မိမတွေကိုပိုးတဲ့အခါမျိုးမှာကြွေလောက်တယ်။မောင်းပေါ်ဝဲဂုံကြီးမတူလို့လား။ရွှေစပယ်ဖြူပန်းချင်သူကများတယ်မတနာပဲရက်ဆက်တယ်အဖေကအတန်နဲ့နဲ့ထည့်ပြီးဆိုပြသည်ချဲချဲနဲ့နဲ့ဆိုရတာဗျဖေဖေတို့တော့မမိလိုက်ပါဘူးဖေဖေတို့ခက်ကဘာသင်းတွေဆိုကြတာလဲခိုင်ထူးတို့ခင်မောင်တို့တို့ပေါ့ဆိုးလွန်လွန်လဲပါပါသေးတယ်မိမိကဖေဖေကိုစကားထောက်ပေးသည်ဆိုးလွန်လွန်ကနောက်ကျတယ်လေလုံးကိုစိတ်ကောက်နေတဲ့အချိန်ကြမှကိုတို့အုပ်စုလားဆိုတာဟုတ်တယ်မဟုတ်လားတစ်ချက်လောက်တော့ငဲကြည့်တင်ပါတယ်လေရှင်ခလေးရှင်မှာဘာစကားတွေပြောနေရလဲဖေဖေတဟာဟာအော်ရီအိုးမမီလန့်သွားမယ်ဘလို့လူလဲ
ဖွားဖွားကိုနေလန်းကြည့်တော့ဖွားဖွားမလန့်မှာခက်ဖြော့ဖြော့ပြုံးနေပါသည်ဖွားဖွားနှင့်ဂုံမြင့်သူဓာပြားဤဆက်ဆက်မှုကိုနေတွေးပြီးတအံ့တော်ပြုံးမိသည်ဖွားဖွားကိုအဖွားကိုအဖြစ်သာနေမြင်တွေ့နေကြမှုတခြင်းတွေကိုရင်ခုန်နှစ်သက်တတ်သောမိမငယ်လေးမလွတ်မဲ့အဖြစ်တစ်ခါမှမှန်းဆပုံဖော်မကြည့်မိခဲ့ပေဇပွဲပေါ်မှာတင်ထားသောတစ်သားပေါင်ကိုအဖြူအမဲဓာတ်ပုံဟောင်းလေးထဲမှတပတ်ရှူစတုံးနှင့်မလွတ်မဲ့ကလေးသည်နေဤအာအပြုံးလဲလဲဖြင့်စိုက်ကြည့်နေလေသည်